ဒီဗီဒီယိုမှာ about to ဆိုတာဘယ်လိုအဓ <laughs> ိပ္ပာယ်ရှိတယ် not about to ဆိုတာဘယ်လိုအဓိပ္ပာယ်ရှိတယ်ဆိုတာကို၀ါကျ裡面တကွာရှင်းပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ about to ကိုကြည့်ကြရအောင်။ about to ရဲ့အဓိပ္ပာယ်ကဘာလဲဆိုရင် go to berry zone ပေါ့နော်။မကြခင်မှာဖြစ်တော့မယ့်၊လုပ်တော့မယ့်ဆိုတာဖော်ပြခြင်းတဲ့အခါမှာ about to နဲ့သုံးပါတယ်။သူ့ကို sentence တွေမှာဘယ်လို structure နဲ့ဘယ်လိုမျိုးပုံစံနဲ့တိစားပုံနဲ့သုံးလဲဆိုရင် be to be လာမယ်ပြီးရင် about to လာမယ်ပြီးရင် infinitive လာမယ် be to be ဆိုတော့ am is are was were ဆိုတဲ့စကားလုံးတွေလာမယ်ပြီးရင် about to ဆိုတဲ့ဟာလာမယ် infinitive infinitive ဆိုတာပါလဲဆိုရင်ဘတ်ဝမ်းယူယူပေါ့ကျမတို့တွေပြောနေတယ်ဘတ်ဝမ်းယူယူ s es မပါတော့ဘတ်ဝမ်းယူယူနောက်ကလိုက်ပြီးတော့သုံးပါတယ်အဲ့ဒါဆိုရင်ဒီ about to နဲ့ပတ်သက်ပြီးတော့ဥပမာလေးတွေကိုဆက်ကြည့်ကြမှာနော် ဒီမှာဆိုရင် about to နဲ့ပတ်သက်ပြီးတော့ဥပမာပေါ့เนาะဥပမာတစ်ခုမှာဆိုရင် don't go out now we are about to have lunch don't go out now အပြင်မသွားနဲ့ ongoing we are about to have lunch we post to be are ဆိုတာ are ဆိုတော့ about to ဘီကိုညွှန်းနေ about to လာမယ် have ဆိုတော့ infinitive လာမယ်ဘာလောက်တော့မှာလဲ have lunch ဥပ္ပလေစားစားတော့မှာဟုတ် နော်ဖော်ပြခြင်းနဲ့အတွက်ကြောင်း about to နဲ့သုံးထားတာဖြစ်ပါတယ်။နောက်ဥပမာတစ်ခုဆက်ကြည့်မယ်ဆိုရင် I was about to go to bed when the phone rang ။ဖုန်းမြည်တဲ့အချိန်မှာ I was about to go to bed ။အဲ့မှာဆိုရင် was ဆိုရက် bed to လာမယ် about to လာမယ် go ဆိုရက် infinitive လာမယ်။ ပါလို့တော့มาလဲဖုံးလीละเฉยမှာกูก็เอ่တော့มาปอนเนาะตะคุกูลุ่ดတော့มาอูพอปะเจนในคามาบาเนี่ยต้องเลยสวยงอบทูเนี่ยต้องมาเลยเสร็จจิเมเนาะรอบตะคูก็จะรอนอทอะเบาต์ทูนอทอะเบาต์ทูก็จะรอบลุอเดิบเปเลยสวยงอันวิลลิทูลุ่ดโพสันนาไม่ရှိล่ะตะซองตะคูลุ่ดโพสันนาไม่ရှိล่ะอูพอปะเจนในคามานอทอะเบาต์ทูเนี่ยต้องมาเลยตูอ่ะหรอตู้เยเซนเทนซ์ที่ยินยินตู้โอบลุสตรัคเจอร์เนี่ยยีมะเลยบบทูบีละเม not about to လာမယ် infinitive လာမယ် but to be ဆိုတာတော့ am is are was were ဆိုတဲ့စကားလုံးတွေလာမယ် not about to လာမယ် infinitive ဆိုတဲ့ s e s မပါတော့ verb one you you လိုက်မယ်ဥပမာကိုစကြည့်မယ်ဆိုရင် i'm not about to pay 100 dollars for that dress i am not about to pay 100 dollars for the dress ဆိုရင် not about to pay ပါလဲဆိုရင်เนาะပေးဖို့ဆန္ဒမရှိဘူး။ပေးဖို့ဆန္ဒမရှိဘူးဆိုရင်မပေးချင်ဘူးပေါ့။100 dollars for the dress ဒီဝစ်ဆောင်အတွက်ကိုဒေါ်လာတည်းရမပေးချင်ဘူးဆိုပြီးကိုယ့်ရဲ့ဆန္ဒမရှိတာကိုဖော်ပြခြင်း ਨੇ အတွက်ကြောင့် not about သူကိုတုံးပြီးတော့ဒီမှာဖော်ပြပေးသွားတာဖြစ်ပါတယ်။ အဲ့ဒါဆိုရင်အနှစ်ချုပ်အနေနဲ့ပြန်ပြောမယ်ဆိုရင် about to ဆိုတာကတော့ go to very soon မကြခင်မှာတခုတ်ခုဖြစ်တော့မယ့်လုတော့မယ့်ဟာကိုဖော်ပြခြင်းတွုံးပြီးတော့ not about to ကကြတော့ unwilling to လုဖို့ဆန္ဒမရှိဘူးဆိုတာကိုဖော်ပြခြင်းတဲ့အခါမှာသုံးပါတယ်ဒါဆိုရင် about to နဲ့ not about to အကြောင်းကိုနားလည်ပြီးလို့ယူဆပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်ပြီးတွေ့ပါဦးမယ်